ဒီဗီဒီယိုမှာ stress silent အသုံးပြုပုံကိုကျွန်တော်ပြသွားမယ်။အဲ stress silent ဆိုတာဘာလဲဆိုလို့ရှိရင်ဥမာဟိုတခြင်းဆိုတဲ့လူသူ့ရဲ့တခြင်းစာကြောင်းနဲ့တကြောင်းဒါမှမဟုတ်စကားပြောတဲ့လူသူ့ရဲ့စာကြောင်းနဲ့တကြောင်းရဲ့ဂျားတွေကဒီမှာအဲ့လိုမျိုးအခန်း noise စာရွက်သံတခြားချောင်းဆိုးသံအပြင်က noise သံအဲ့လိုအသံတွေကိုအလွယ်တကူနဲ့အမြန်ဆုံးခဏလေးနဲ့ချက်ချင်းဖြတ်ထုတ်နိုင်အောင်လုပ်ပေးထားတဲ့ feature တွေတခုပဲ။အဲ့တော့ဝင်လို့ရတယ်ဥမာဒီ wave file ကိုကျွန်တော်က straight လုပ်ချင်တဲ့အတွက်ကြောင့်ဒီကောင်ကို select လုပ်လိုက်မယ်။ပြီးရင် edit ကိုသွားပင် stress sign control u အဲ့တော့ဒီမှာမြင်ရတဲ့အတိုင်းသူက loss အကြမ်းမြင့်ကျွန်တော်တို့လုပ်ပြထားတယ်အကြမ်းမြင့်ကျွန်တော်တို့လုပ်ပြထားတယ်အဲ့ကျွန်တော်ပထမဆုံးဒီတစ်ခုကနေရှင်းပါမယ် threshold ဆိုတာဟိုကျွန်တော်တို့ဘယ်လောက်ထိဒါကျွန်တော်တို့ဖြတ်ထုတ်ခြင်းလဲဘယ်လောက်ထိ threshold လုပ်မလဲအဲ့ဥမာဟိုကျွန်တော်တို့ရဲ့ဒီအောက်ကခလုတ်တွေအားလုံးကိုဘယ်လောက်တက်ရောက်ခြင်းလဲဒီ wave file ပေါ့နောက်ထပ် duration mini stretch duration ဆိုတော့ကျွန်တော်တို့ရဲ့ဒီဟိုဂျားရဲရဟာတွေတစ်ခုနဲ့တစ်ခုဘလောက်အကွာအဝေးတွေအထိကျွန်တော်လုပ်မှာဥမာထားပါတော့ဒီလောက်အသေးအမွှားလေးတွေရစားကျွန်တော်တို့ဖြတ်ထုတ်ခြင်းနဲ့ဆိုရင်ဒီ duration နဲ့ကစားပြီးလို့ရတယ်ဥမာကျွန်တော်တို့ကအသေးအမွှားလေးတွေရစားမလို့ဒီအကြီးကြီးတွေလောက်ပဲကျွန်တော်တို့ဖြတ်ခြင်းနဲ့ဆိုလို့ရှိရင်ဥမာဒီလောက်တော့ထားလိုက်မယ်အဲဆိုရင်ဒီဂျားရဲရဟာတွေဒီဂျားရဲရဟာတွေကဒီဂျားတွေအဲဒီဂျားရဲရဟာတွေပြောက်သွားမယ်အဲ့လိုမှမဟုတ်ဒီတိတိလေးတွေရစားဖြတ်ခြင်းနဲ့ဆိုရင်ဒီ duration ကိုထပ်တင်လို့ရတယ်ဟော duration ကိုထပ်လျှော့သွားလို့ရတယ်အဲဆိုသူအသေးလေးတွေရစားသူလိုက်ဖြတ်ထုတ်ပေးမယ်နောက်တစ်ခုကstreet start pass ဆိုတာဥမာဒီအောင် zoom ဆွဲချက်ကြည့်လိုက်ဒီရဲ့ထိတ်ဆတွေကသူဖြတ်ထုတ်သွားလိမ့်မယ်အဲဖြတ်ထုတ်သွားရဲဆိုရင်ထိတ်ဆတွေပြတ်ရင်နားထောင်ကောင်းမှာမို့တော့အဲ့တော့ထိတ်ဆလေးတွေကိုကျွန်တော်ကနည်းနည်းလေးရှေ့တိုးယူလိုက်မယ်ထိတ်ဆလေးတွေကိုရှေ့တိုးယူလိုက်ပြီးပြီးအဲ့လိုပဲဒီကလည်းအဲ end pad က click end pad ဆိုတော့နောက်အမီတွေကိုလည်းကျွန်တော်တို့နည်းနည်းတိုးယူလိုက်တဲ့သဘောပဲအမအဲ့ဆိုရင်ကျွန်တော်တို့ရဲ့ wifi အစနဲ့အဆုံးတွေကိုသူတက်မှတ်ပေးထားတာအရင်မိုက်ပါကြီး။နောက်ပြင်ကျွန်တော်တို့တလောက်ထိသူရှိုးလိုက်မှာ။အဲဆိုလိုက်ကြည့်လိုက်ဒီမှာ။အကုန်တည်းပဲပြင် straight လောက်လိုက်။အဲဆိုကျွန်တော်တို့မလိုချင်တဲ့ဟာတွေအားလုံးဖြတ်ထုတ်ပါကြီးသူက။ဂျားရဲအဲဆိုကျွန်တော်တို့လိုတဲ့ wave တွေကိုပဲသူထားတာပေးသွားတယ်။အဲဆိုကျွန်တော်တို့ဒီမှာကြိုက်သလိုကစားလို့ရတယ်။ပြီးလို့ရှိရင် recording လုပ်နေတဲ့လည်း strip ကိုဖွင့်ထားလို့ရတယ်။ဥမာဒါမျိုးအဲ့တော့ဟိုကျွန်တော်တို့ record လုပ်ပြီးရာနဲ့ strip ကိုတန်းနှိပ်လိုက်အောင်ပဲ record နှိပ်ပြီးရာနဲ့အဲ့ strip တွေကိုတန်းနှိပ်ရအောင်ပဲအဲ့ဆိုလို့ရှိရင်ဂျားတွေကကျွန်တော်တို့မကြိုက်တဲ့အဲ့လိုစာရွက်တန်နဲ့ထားပါတော့အခန်း noise တန်တွေကိုသူကသူအလိုလိုဖြတ်ထုတ်သွားပြီးလိမ့်မယ် okay အရန်အသုံးဝင်ဖို့မျှော်လင့်ပါတယ်အဆင်ပြေပါစေ bye bye